Okay အားလုံးပဲမင်္ဂလာကျွန်တော်နာမည်ဟူကိုဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်သုံးမွေးကဘာထဲမှာနေမဲ့ဥစ္စာကိုဆော့တော့ဘောနော်ဒီတော့ကျွန်တော်လည်းအခုချိန်မှာဘယ်လိုတွေဆော့မှာလဲဆိုတော့ Okay ဒီမှာကျွန်တော်ဒီထဲမှာအင်ရကြတော့လေခဏတာနေမယ် Okay အခုချိန်မှာကျွန်တော်1ဒီမှာ Warioကိုယ်စတုံးနေရပြီဗောနော် Okay စလိုက်ကြရအောင်ဗောနော်ကျွန်တော်တို့စမယ်သွားရအောင် Let's go Okay နည်းနည်းလေးကောင်းတော့ကြည့်လိုက် Okay တော့ဒီမှာ crab ရငါတက်သားလို့ဆရာတော့မလို့တော့ easy ပဲ chess score ပေးပြီးသားဆိုတော့ဒီဝေါတော့မိတ်ဆက်ပေးအောင်ပဲဗောနော်ဒီဝေါကဘယ်လိုဆော့ရလဲဆိုတော့ဒီဘောဒါနည်းနည်းကျင်းတာမသိဘူးเนาะဒီဥစ္စာကျွန်တော်ပတ်စံမပြီးလို့error တွေတက်တာရှိပါတွေ့လိုက်ဒီနေရာဆိုအပြည့်ဖြည့်ပေးမထားဘူးတွေ့လိုက်ဒီနေရာဆိုအပြည့်ဖြည့်မပေးထားဘူးအပြည့်ဖြည့်မပေးထားဘူးပြီးတော့လေဒီမီးသီးကိုလေပေါ်အောင်လုပ်ထားပါတော့မပေါ်အောင်လုပ်အောင်မှရတော့ပေါ်အောင်လုပ်ထားပါတော့ဒီတော့နည်းနည်းစိုးတယ်ပေါ့နော်ပြီးတော့နောက်တစ်ခုကကျတော့ဒီမှာနောက်ဒီကို error တက်တာတော့မရှိပါဘူးဒီနားလေးမှောင်တာလေးတွေ့မှာအဲ့လိုမျိုးလေး error တက်တာရှိဒါကသူပတ်စံမပေးလို့မျိုး error တက်တာပေါ့နော်ခုကျွန်တော်ဒီထဲမှာအိမ်ရကြတော့လေခဏတာနေမဲ့အိမ်လေးအိမ်လောက်ပဲစောင့်မှဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ထူးထူးဆန်းဆန်းဘာမှမစောင့်ဘူးလေOkay ကျွန်တော်ခုကျမအိမ်ဆောက်လို့ပြီးတော့ပါပြီထထဝတ်ဒီဘေးဖက်ကြဟင်းရော့တစ်ချက်ပဲရော့တဒါဒီမှာရေကန်လေးဆော့ဒီတိုင်းမှာငါးရရှိသလားလို့မလီငါတူးယုံလေးမသိ Okay ဒါတစ်ပြီးတော့ပဲတွားကြတယ်Okay ငါမိုင်းတွင်းသမားဖြစ်နေတာမဟုတ်ဘူးကြည့်လား Oh my gosh မိုင်းတွင်းနဲ့မထားရှိမဲ့တော့အခုကျွန်တော်ဒီမှာ Wario ကိုယ်စတုံးနေရပြီဗောနော်ကိုယ်စတုံးယူရဘာလို့ဒီလိုမျိုးကြီးပဲပါလာတော့ဟိ What Okay မိုင်းတွင်းလေးပါလေးတူရလဲကောင်းပါတယ်ဒီဝေါ်ကြီးမှာအကြောင်းကျွန်တော်Okay ဒီကျွန်တော်လည်းအဲ့ဆိုဟီဘေးလေးရရဆိုတော့ဗောနော်ဟီဘေးကြီးရတော့လဲကျွန်တော်လည်းအဲ့မှာဟီဘေးရတော့ပေါင်မုံလို့ဖို့လို့စိတ်ကူးလိုက်တယ်ဗောနော်ပေါင်မုံလို့ဖို့ဆိုတာတော့လွယ်ပါတယ်ပေါင်မုံနေ Yeah ဒီမှာကိုရပြီဟဲ့ Oh my gosh diamond နေဟောဗျ Oh my ဒီကျွန်တော်တကယ်ရရပြီပဲ Okay တော့ကြွေလိုက်မယ် Okay ကျွန်တော်လည်းခုချိန်မှာဂိုးရီလေးရပြီဗောနော်ဒီတော့ကျွန်တော်ဂိုးရီယူလိုက်တယ်ဗောနော်ဂိုးရီယူတော့ Oh my god ဝဲဘာလဲဟာ Okay ကျွန်တော်အခုချိန်မှာအဲ့ချိန်မှာရမသိရတဲ့ကြောင့်မလို့ကျွန်တော်အချင်းအားလုံးပဲသိကြတာဗျOkay ကျွန်တော်အခုဘာလုပ်ဖို့လဲဆိုတော့ကျွန်တော်ဒီထဲကဓာတ်လောက်ရမယ်ဗောနော် Okay ဒီတော့ကျွန်တော်ဓာတ်လောက်ပြီးဆိုတော့ကျွန်တော်လည်းအဲ့ချိန်မှာဘယ်လိုလုပ်ဖို့လဲဆိုရမယ်ကျွန်တော်အခုကမှသိရတယ်ဗောနော်ကျွန်တော်ပစ္စည်းအကုန်လုံးအဲ့ဒီဟေးကြောက်စရာမလေးဘူးတော့မြတ်သွား Okay ခုချိန်မှာတော့ဘယ်လိုဖြစ်သွားလဲဆိုတော့မသိဘူးဗောနော်အိုင်ဖလန်လေးကရောက်လာတယ် Okay Yeah ဟေးအိုင်ဝလတကောင်တော့သေးသွားတယ်ကွာဟေး Okay ဒီတော့အိုင်ကိုလည်းနေသေးတော့ Okay ကျွန်တော်နေသားဖို့တွေဝင်လိုက်ပြီးတော့ကျွန်တော်case ကိုလိုက်ရှာပြီး Ender Dragon တက်ပြီးတော့ပြီနော်တော့မယ် Okay ဒီမှာနောက်ဆုံးတစ်ခု Yeah ဝင်းမီ Yo Hey ငါရောက်လာပြီ Okay ငါကောင်းစစ်ထားတယ် Big Clean Yo ဒီမှာ Okay သူယူနေလားမသိယူနေပြီပွေးလေလို့ပြောငါ့ကိုအဲ့နာမဲ့မျက်လုံးပေး Yeah ကျေးဇူး Hey ယူလက်ဒီဟဲ့ West Grand Warriorပေးတူတယ်နေဟေး West မိုင်းလိုက်ဟဲ့တူတယ်နေမေးပေးရလားကျေးဇူးတော်ပါတယ်ကွာဒီကြောင်ငါ့ကိုထပ်ပြီးအောင်ကဲ
give me that get oh my gosh oh hey yo Jesus go hey okay let's go သွားရအောင် okay လုံးအောင်ဟိုတော့လုံးအောင်ကျွန်တော်တို့animals eyes here ဒါလူဝင်မဲ့အပေါက်လောက်ပဲရှိပါလားထိုင်ပါတော့ဒီနေတော့ဒီနေတော့ okay နေတော့ရထွက်လာ okay ကျွန်တော်ပူပူလူအိုဘာယူလာလိုက်တယ်အေးပါကွာအဲ့ကိုတော့တစ်ချက်တော့ဟောတော့ရတယ်တစ်ချက်တည်းမရေးလိုက်တယ်ငါတက်ပြီးတော့ရှိုးသွားတာဟေ့yo hey let's go okay ရောက်လာပြီနော်ဟေ့ဟိုအဲ့တော့ကွန်ဟေ့what ဒီတော့ကငါဘလို့ပြုံနေ okay လာရော့ဖြတ်မယ်ရော့okay ရော့ပြီးရင်ရော့ဒီမှာပြီးတော့ရော့ယေးရပြီယေးဒီဥဆုံးဖြတ်ပြီးပြီဒီတော့အနာဒရာဂွန်ကိုတက်ဖို့ကျွန်တော်နေရော့ကွာယေးနိုင်ပြီဟေ့ငါအားနဲ့ခဏစက်ကုန်ကျွန်တော်ရအောင်ဒီငါဘာမှတော့မတက်လိုက်ရသေးဘူးဒီမှာအနာဒရာဂွန်တက်နေတော့အကျုံးခေါင်းကြီးရလေးရောကြီးပဲငါတော့ကိုကြီးရokay ဘာလို့ယူမလဲရအနာဒရာကိုကောင်းအောင်ဆော့ပြီးတော့အင်ဂျင်ပဲဝီးOkay ပြီးတော့ပါခင်ဗျာဗီဒီယိုလေးတော့ဒီလောက်ပါပဲကျွန်တော်ရဲ့ဗီဒီယိုလေးကိုစရဆုံးဖြတ်ကြည့်ရှုပေးတဲ့အတွက်ကြောင့်မလို့ကျေးဇူးတင်ပါတယ်ပြီးတော့လည်းဗီဒီယိုပြီးလေးမှာ like and subscribe လေးလုပ်ခဲ့ပါအောင် like and subscribe လုပ်ရဘာမှစိတ်ပူစရာမလိုပါဘူးအဲ့အတွက်ကြောင့်မလို့ကျွန်တော်အခုတုံးဝေးကပါလဲလုပ်ပြီးတော့ရနောက်တဲ့ဘာနဲ့ဆိုရင်စီဒီတော့အဲ့ဒါလေးပြပြပါအောင်ကျွန်တော်ဒါပေမဲ့ပတ်စံနဲ့မဟုတ်ဘဲနဲ့ဆော့တော့ဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒါလေးနဲ့ပိုင်းကျွန်တော်ကုလို့ကြပါပြီးတော့တချို့နေရာရဲ့ AI တက်တာပဲရှိတတ်တယ်ပေါ့နော်အဲ့လိုမျိုးကြီးကြလေကျွန်တော်ခွင့်လို့ပေါ့နော်ပြီးတော့လေခုပဲ bye bye ခေနောက်ဗီဒီယိုပြန်တွေ့ပါမယ်